ရှာစားပါဒီနေ့တော့ကျွန်တော်တို့ပလက်ခုံလေးပလက်ခုံလေးဒီကောင်က 10 ampere 10 ampere ကိုကျွန်တော်ရဲ့မိမကမီးဖို့ပလက်ထိုးပြီးတော့သုံးတယ်ခဏတစ်ဖြုတ်သုံးတာနိုင်ခွက်လောက်တနားရီလောက်က45မိနစ်လောက်ကပြဿနာမရှိဘူးအဲ့နေကအကြာကြီးသုံးတယ်ပေါင်းလေးပါတဲ့တနေ့ကုန်ဆွိုက်လိုက်တာအရေပြော်ကြီးဖုသွားပြီးတော့ခလုတ်ကလည်းဘာမှအရတာမရှိတော့ဘူးအဲ့ဒါတစ်တောက်မမီတော့ဘူးဆိုတော့ဒီကောင်တွေက10 ampere ပဲရှိတယ်ဗျာကျွန်တော်တို့ဒီပလက်ထိုးတဲ့ socket အုံကိုကြည့်တာနဲ့သိတာတယ်နော်ဒီလိုမျိုးကောင်နေဆိုရင်နည်းနည်း ampere များတယ်ဒီလိုမျိုးကောင်ဆိုအနည်းဆုံး73ကနေစတယ်16ရှိတယ်နော်သူကတော့ဒီလိုမျိုးနှစ်ပင် socket တွေနဲ့လာတဲ့အတွက် ampere က10ဆိုတာသိတာတယ်အဲ့တော့ကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့ဒီ socket လေးနဲ့လဲမယ်ဆိုတော့ဒီကောင်ကဘာပြတ်သွားလဲဆိုတော့ဒီ socket တွေပြတ်တာမဟုတ်ဘဲနဲ့ဒီဘက်ခလုတ်ကိုပြတ်သွားခြင်းဖြစ်တယ်ဖြစ်တော့ကျွန်တော်တို့ဒီမှာအမှန်တကယ်ဆိုလို့ရှိရင်သူကဒီမှာမီးကြိုးတကြိုးဝင်တယ်နော်ဒီမှာမီးကြိုးတကြိုးဝင်လာတယ်ဒါအသေးဝင်တဲ့ကြိုးဒါကနောက်တကြိုးဒီအပြာရောင်ကနောက်တကြိုးကဒီခလုတ်ကိုဖြတ်ပြီးတော့ခလုတ်ဖွင့်တော့မှဒီကောင်နဲ့အနီနဲ့ contact ဖြစ်ပြီးတော့မှဒီကိုစီးဝင်လာနော်စီးဝင်လာမှဆိုတော့ကျွန်တော်တို့လှုပ်လို့ရတာတခုကဒီကြိုးကိုဒီကိုdirect ကျွေးလိုက်လို့ရှိရင်လေဒီ socket သုံးလို့ရသေးတယ်ဒါပေမဲ့အပိတ်ဖွင့်တော့မရဘူးဒါတိုက်ပဲသုံးရင်တက်မယ်ပြီးရင်ပြန်ဖြုတ်မယ်ဒီလိုမျိုးတော့သုံးလို့ရဒါပေမဲ့မသုံးတော့ပါဘူးသူက ampere လည်းနည်းတယ်10 ampere လေးရှိတယ်အဲတော့ကျွန်တော်တို့ ampere များတဲ့ဟာနဲ့လဲလိုက်မယ်ဆိုရင်ကျွန်တော်တို့လွယ်ပါတယ်ဆိုပေမဲ့အခြေခံမရှိရင်တော့ကျွန်တော်ပြတယ်လို့လိုက်မလုပ်ကြပါနဲ့နော်ကျွန်တော်တို့ပန်ကားတို့ရေမော်တာတို့ဘာတို့ကကျွန်တော်တို့မိကတိလိုက်လို့ပြတ်သွားတာပဲရှိတယ်နော်ဟိုMB34 တို့ဘာတို့เนาะဒါမျိုးဆက်တိလေးတွေခြာကျင်သွင်းတဲ့ဟာလေးတွေကပြတ်သွားတာပဲရှိတယ်လူအန်နယ်ဖြစ်ဘူးဒီ AC ကတော့အန်နယ်ရှိပါတယ်เนาะကျွန်တော်တို့ AC ဒီလိုလုံးမှဆိုလို့ရှိရင်ကျွန်တော်တို့ main ချထားရမယ်နောက်ပြီးတော့အောက်ကဖနက်စီထားရမယ်ဖနက်ကလည်းရေမဆိုးအောင်ပေါ့เนาะဟိုအရေးရဲ့အကြောင်းဆိုမဖြစ်အောင်လို့ပေါ့เนาะဟိုမိကြောပြီးတော့မဖြစ်အောင်လို့ဒီမှာကတော့ကျွန်တော်တို့လွယ်တယ်ဆိုတော့ကျွန်တော်တို့ခလုတ်ကိုသုံးမှဆိုရင်ဒီကျိုးကိုတစားဝင်မယ်ဒီကနေဒီကိုတစားကူးမယ်ပြီးလို့ရှိရင်နောက်တစ်ကျိုးကအသေးတစားကဒီဘက်ကိုဝင်မယ်ဆိုတော့ကျွန်တော်တို့ဒီမှာဒီကျိုးလေးလည်းဖြုတ်လိုက်ပါမယ်ကူးကျိုးလေးကြကျိုးလေးကူးပေးရမှာဆိုတော့နော်သူကဒါဒီလိုပဲပူပြီးတော့ပျော့ပြဲပြီးတော့မလာတော့ရင်တော့ကောင်းတာပေါ့အဲ့ရနေနောက်ဆက်တွဲက line နဲ့ neutral နဲ့သွားပြီးတော့ထိပြီးတော့ short တွေဖြစ်ပြီးတော့အပူလောင်ကဲပြီးတော့မီးတွေပါတယ်ထလောင်နိုင်တယ်အဲ့တော့ကျွန်တော်တို့ဆက်ရမယ့်ဟာကကျွန်တော်တို့ဒီမှာဒီခလုတ်ကဒီအစလေးကိုဒီဘက်ကိုဆက်နော်ခလုတ်ရဲ့ L1 ကိုဆက်ပြီးတော့ဒီ L နဲ့ join မယ်ဒါ line နက်ကိုလည်းတေချာကြက်တက်လာတယ်နော်နက်လေးကိုတင်းနေအောင်ဘာလို့လဲဆိုတော့ဒီကောင်ကခြောင်နေလို့ရှိရင် spread တွေရိုက်ပြီးတော့အဲ့လိုမျိုးအရှည်ပျော်ကျတာလို့ short ဖြစ်တာလို့ဖြစ်တတ်ပါတယ်နော်ပြီးလို့ရှိရင်ဒီကောင်ကလည်းဒီဘက်ကို join မယ်ခလုတ်တက်တဲ့အစပြီးတော့ line ဒါက neutral သူကစာလေးတွေလည်းရေးထားတယ်နော်နဲ့ n နဲ့နော်ရေးထားတယ် line နဲ့ neutral ပြီးလို့ရှိရင်ကျွန်တော်တို့ဒီ cover လေးကိုဖြုတ်မယ်
ကာဘာလေးကိုဖြုတ်ပြီးတော့ဒီစကူပေါက်စကူတက်ရင်ရပါပြီနော်စကူတက်ပြီးတော့ဒါလေးပြန်ပြီးတော့အုပ်လိုက်မယ်ဆိုရင်ဒီပြန်အုပ်လိုက်မယ်ဆိုရင်ရလိုက်တော့မလုပ်စေချင်ဘူးအခြေခံနာမလည်တော့နော်ဘုဒ္ဓရှိအောင်မယ်ဘယ်လိုရွေးချယ်လို့ရမလဲဘယ်လိုလုပ်လို့ရမလဲနည်းနည်းအခြေခံလေးဘ ഹു တုတာလေးရှိတော့မှလုပ်ပါအန်ရည်များလို့ပါနော်အိမ်ပြီးကြတော့လေဒီဖြင့်စက်ပစ္စည်းတွေကကိုလှုပ်လိုက်လို့ပျက်စီးသွားလဲပြဿနာမရှိဘူးနော်ဒီလျှက်စစ်ကြတော့အခက်မသိရင်အသက်ပါသွားနိုင်တယ်အဲ့တော့လိုက်လို့ဖို့အကြံမပေးချင်ပါဘူးဘ ഹു တုတာဖြစ်ပဲတင်ပေးလိုက်ဖြစ်ပါတယ်ဒီနေ့တော့ဒီလောက်ပါပဲ